အားလုံးပဲမိလာခင်ဗျာမြန်မာကိုဖိုင်တီဖန်နေပြီးတော့ကြိုးလို့လိုက်ပါတယ်ကျွန်တော်ဒီနေ့ညီကိုတို့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ကျွန်တော်ရဲ့ဒီမြန်မာကိုဖိုင်တီဖန် channel မှာမြန်မာ fighter king channel မှာ channel တစ်ခုတလုံးမှာအမေးများတဲ့မိကုံးကကြတော့ဒီကြက်ပေါက်တကောင်ကိုမြန်မြန်ကြည့်တော့ဘာအစာတွေကြည့်ရမလဲဆိုတဲ့အကြောင်းအရာကိုဒါမိမြတ်ထားကြတယ်ပေါ့ဟုတ်ကဲ့ဒီအကြောင်းအရာကိုတော့ဒါနေုံရှိဘူးကနေပြီးတော့ပြောပြထားတဲ့အကြောင်းကိုကျွန်တော်ကနေပြောသွားရှင်ညီကိုလေးတဲ့ပြန်လည်းဖြစ်ကြမယ်နော်သူ့ရဲ့သူပြောတဲ့အကြောင်းအရာတွေကိုဟိုပထမဆုံးအရင်ပြောပြီးလို့ရှိလို့ရှိရင်ဒါတောင်ပတ်ရလို့ရှိရင်ဒါကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်ဘလို့မွေးမြူလေးဆိုတဲ့အကြောင်းအရာကိုဒါနှစ်ပိုင်းခွဲပြီးကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ဒီကြက်ပေါက်တကောင်ကိုဒီမြ мян ကြီးအောင်ဘာအစာကြီးကျွေးရမလဲထက်သူ့ရဲ့အရင်ငယ်စဉ်ဘွားတုန်းကသူဘလို့အစာကြီးစားခဲ့လဲဆိုတာစားပြီးတော့ဒါသက်ဆိုင်မှုရှိပါတယ်ဒါကြောင့်မို့လို့သူတို့တွေကဒီငယ်စဉ်မှာဟိုယောဂါတွေဝင်ခဲ့မယ်ယောဂါတွေဖြစ်ခဲ့မယ်ဆိုလို့ရှိရင်သူကအစာစားတော့မှုနေခြင်းကြောင့်ခန္ဓာကိုယ်ပေးမယ်ညှက်မယ်ပေါ့နော်နောက်တစ်ခုကကျတော့ဒီဗီတာမင်အုပ်စုပါတဲ့အစာစားနေပါခြင်းနဲ့ငငယ်မှာအာဟာရမပြည့်မီခြင်းတို့ကြောင့်အကောင်သေးခြင်းအကောင်ညှက်ခြင်းတွေကိုဒါဖြစ်ပေါ်စေပါတယ်လင်းုံရှိဘူးကတော့သူကနေပြီးတော့ဒီဂျုံစိတ်ကိုကြွေးခိုင်းတယ်တော့ဆန်ကြွေးတာကဆန်ကအသားရည်ကြည့်လို့မှုရှိပေမဲ့ဂျုံကကြတော့ကြီးထွားမှုကိုပို့ပြီးတော့အာကောင်းစေတယ်လို့ပြောထားတယ်နောက်အသားထက်လိုအပ်လို့ရှိရင်လည်းအကောင်သေးခြင်းအကောင်ညှက်ခြင်းတွေဖြစ်ပေါ်စေတဲ့အတွက်ကြောင့်မလို့သူတို့တွေကိုဒါငါးသေးသေးလေးလေးပစွန်သေးသေးလေးတွေကိုဒါရေစင်စင်ဆေးပြီးတော့ဒါအစိမ်းကြည့်ရမယ်ပေါ့နော်ခုမှအနေနဲ့သူကတခြင်းနဲ့ကြမောင်နှမကြက်ကလေးဆက်ကောင်ရှိလို့ရှင်ဟိုဘက်ကို9កောင်ထားတယ်ဘက်ကို9កောင်ထားပြီးလို့ရှင်ကျွန်တော်တို့တစ်ဖက်ဖက်ကိုဂျုံစီကြွေးမယ်နောက်ကလေးပဲလေးကြွေးမယ်နောက်ငါးတတိလေးကြွေးမယ်ပစုံတတိလေးကြွေးမယ်နောက်အမဲသားလေးကြွေးမယ်အဲ့ဒီလိုအုပ်စုတစ်ခုခုကိုကြွေးပြီးတော့တပည့်အုပ်စုကိုကြတော့ဘာမှမကြွေးဘဲနဲ့ဒီစကွဲကြွေးမယ်နော်တခြားသူတို့ဖန်သူအပြင်မှာရှာဖွေစတောက်ဆိုပြီးတော့ထားရလို့ရှိလို့ရှိရင်ကြီးထွားမှုကဒါပို့ပြီးတော့တိတာသေးတယ်ပေါ့နော်ဒါကြောင့်မလို့သူတို့တွေကို2ရက်ချ3ရက်ချတွေပြောဒီလိုအစာလေးတွေကျွေးပေးတယ်ပေါ့နော်နောက်ကလေးပဲကိုရေစိမ်ကျွေးတာလဲကြီးထွားမှုကိုပို့အားကောင်းစေပါတယ်ဆိုပြီးတော့လင်းုံရှိဖို့ကနေပြီးတော့ဒါပြပြထားပါတယ်ဟုတ်ကဲ့ပါဒါကတော့သူပြောထားတဲ့အပိုင်းတွေကိုပြောပြီးတဲ့အချိန်မှာဒါကျွန်တော်ရဲ့မွေးနှီးစနစ်ကိုကျွန်တော်ပြပြမယ်ကြက်ပေါက်ဘွားမှာရောက်တဲ့အချိန်မှာအကောင်အဲ့လိုသေးတာတွေမဖြစ်ခဲ့ဘူးပေါ့နော်မပြည့်ခဲ့ဘူးဆိုတာလေဖေးအေးမေးအေးတွေကိုကျွန်တော်ကဟိုအကောင်ကြီးကြီးတွေဖောက်တယ်ပေါ့နော်အကောင်ကြီးဆိုတာတော့အရင်ကြီးတော့မကြည့်ဘူးเนาะတင့်တင့်လျှောက်ပတ်တဲ့အရွယ်စားတွေပေါ့နော်ဖေးအေးနဲ့မေးကိုအဲ့လိုတွေဖောက်တယ်ပြီးတော့နောက်တစ်ခုကကျတော့ကျွန်တော်ကနေပြီးတော့ဒီအဲဒီချက်ကလေးတွေဥကစပေါက်ပြီးဆိုတာဘယ်လိုကြည့်ရမလဲဆိုတဲ့ဥစားကိုကျွန်တော်ကနေပြီးတော့ဒါစနစ်တကျလေးကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ပြောမယ့်နေ့စနစ်ကဒါချက်ပေါက်တွေလေတရားပေါက်10កောင်မွေး10កောင်တင်ရမယ်9កောင်မွေး9កောင်တင်ရမယ်ပြီးတော့ကြီးထွားမှုလည်းကောင်းရမယ်เนาะနောက်တစ်ခုကကျတော့ဒီအခုကြက်ပေါက်ဘွားမှာအကောင်ဝိတန်းသေးတာတွေပေါ့နော်အဲ့လိုတွေမဖြစ်အောင်လို့ဆိုပြီးတော့အခုကျွမ်းမွေးနီးစနစ်လေးကိုအခုတို့ဒါတေချာလေးစာအုပ်လေးနဲ့ပဲဖြစ်ဖြစ်တေချာလိုက်မှတ်သေးချင်ပါတယ်ခင်ဗျာပထမဆုံးအနေနဲ့ဒီကျွန်တော်ကနေပြီးတော့ကြက်ဖတ်နဲ့ကြက်မစပြီးမိတ်လိုက်ပြီးဆိုကြရအအဖာရောအမအကိုကျွန်တော်အာဟာရအရှိတဲ့အစားအစာတွေကိုကြွေးပါတယ်ခင်ဗျာအာဟာရရှိတဲ့အစားအစာတွေကိုဘာကြီးလဲဆိုတော့ကျွန်တော်ကဒီပြောင်းစံတွေပါမယ်နောက်ဟိုငနီတူတွေကြွေးမယ်ပေါ့နော်ဟိုဒီတို့ကအကောင်ကြီးအရွယ်စားဖြစ်နေတဲ့အတွက်ကြောင့်မို့လို့တိတ်ပြီးတော့ထွေးထူးထူးအရင်ကြီးတော့မလို့ဘူးအဓိကပြောင်းစံလေးတွေပါမယ်ဟိုငနီတူတွေဖြစ်ဖြစ်ကြွေးမယ်ပေါ့နော်ကြွေးပြီးတော့ကျွန်တော်တို့စပားကြွေးမယ်စကွဲကြွေးမယ်နောက်တို့ကိုဒီဘပ်လက်အာစီအရေလေးကိုရေ1လီတာကိုကျွန်တော်ကဘပ်လက်ဆေးအရေ 1cc လေးနဲ့ရောပြီးတော့တို့ကိုဒါဟိုတိုက်တယ်ပေါ့နော်အဲ့တော့တို့တွေအမှမိတ်လိုက်ပြီးတော့ကျွန်တော်ဥတွေစဥပဲဥပြီးတော့ဒီ21ရက်ပြည့်လို့ဟိုဥကနေစပြီးတော့ပေါက်ပြီးဆိုတဲ့ကကျွန်တော်ကနေပြီးဒီတင်းရနေချပြီးလို့ရှိရင်ကျွန်တော်ကနေပြီးအုပ်ဆောင်အုပ်ပြီးတော့တို့တွေကိုကျွန်တော်ပထမဆုံးတစ်သုံးလုံးနေကြွေးတယ်ကြက်ကလေးတွေပေါ့နော်ဒါကြက်မာကြီးလည်းစားကြက်ကလေးတွေစားပြီးတော့တို့ရေကိုဘာတိုက်လဲဆိုခုနဘာပလက်ကိုပဲခုနလူမျိုးပဲ1လီတာကို 1cc စုပ်ပြီးတော့ရောပြီးတော့ကျွန်တော်ကအမှအစားရောရေရောကိုအပြည့်စုံထည့်ပေးထားတယ်ကျမကြီးကိုလည်းကြွေးတယ်ကျမကြီးကလည်းကျွန်တော်တို့ဒီဝက်နေရတဲ့ခါမှာအစာရေကောင်းစွာမစားတဲ့တို့ကြောင့်မို့လို့သူ့ကိုဒါအားစေးနဲ့ဒီတစ်သုံးလုံးဆိုတဲ့အာဟာရရှိတဲ့အစာစားတွေကိုကြွေးပြီးတယ်ပေါ့နော်အဲ့လိုကြွေးပြီးပြီးကြက်ခဲရတဲ့ရှိရှိအတန်မာလာပြီးဆိုရှင်တစ်ပတ်နှစ်ပတ်သုံးပတ်ပေါ့နော်ဒီလိုမျိုးဖြစ်ကြီးလာပြီးဆိုလို့ရှိရင်ကျွန်တော်တလာခွဲလောက်ဆိုလို့ရှိရင်ကျွန်တော်ဒီအစာကိုပြောင်းတော့မယ်အစာကိုဘယ်လိုပြောင်းမလဲဆိုတော့ကျွန်တော်ကကိုဘယ်လိုအစာတွေကိုကြွေးလဲဆိုတော့ကျွန်တော်ဒီကျွန်တော်တို့ရဲ့ဒီဒေသမှာရှိရဲငါးမုတ်တို့ပဇုံမုတ်တို့ပြောင်းစံတို့ပေါ့နော်ဒါတွေကိုကျွန်တော်တို့ကမှားလိုက်တယ်မှားပြီးတော့ကြွေးတယ်အဲ့တော့
သူ့မှာအချိုးအစားရှိတယ်ဒီအချိုးအစားတိုင်းကျွန်တော်ချက်ကလေးတွေကိုကြည့်မယ်အဲ့ဒီမှာကိုတို့ဘာတွေဝယ်ရမလဲဆိုလို့ရှိရင်နံပါတ်1စကွဲဝယ်ရမယ်နော်နံပါတ်2ပြောင်းစံဝယ်ရမယ်နံပါတ်3ကျွန်တော်တို့ဟိုဟာပေါ့ငချောက်မှုတ်ဝယ်ရမယ်နံပါတ်4ပဇုံမှုတ်ဝယ်ရမယ်နံပါတ်5နော်ပဲ့ဘတ်ရောနောက်တစ်ခုကကြတော့နှမ်းဘတ်ပေါ့နော်ဒါလေးတွေကိုကျွန်တော်တို့ဒီပုံမှန်ပြထားတဲ့အတိုင်းကျွန်တော်တို့အချိုးအစားတိုင်းကြည့်မယ်ပေါ့နော်အဲ့လိုကြည့်ပြီးနောက်ပိုင်းကျတော့အကိုတို့မှာဟိုနေပီယာလေးကြီးစိုက်တာနေပီယာပေါ့နော်နေပီယာမြက်ကလေးကြီးစိုက်တာသူကလည်းကြီးထွားမှုကိုကောင်းတယ်အဲ့ဒါလေးကိုဒါလေးနဲ့နှုတ်နှုတ်ဆင်းပြီးတော့ကျွေးကျွေးတဲ့အခါမှာလည်းဒီတလာကွဲ2လသားဆိုတာကျွေးအစားသိန်းစပြီးတော့ကျွေးလို့ရပြီပေါ့နော်ဒီတလာကွဲ2လသားနေပြီးတော့ကျွန်တော်တောက်လျှောက်ပဲထိကျွေးလဲဆိုတော့ကျွန်တော်သားခွဲတီအထိကျွေးတယ်သားခွဲတီအထိကျွေးရတော့ဒါဟိုတေဆုံးမှုကလည်းရှိနိုင်သေးတဲ့အတွက်ကြောင့်မို့လို့ကျွန်တော်ကနေပြီးတော့ဒါအဲ၄၀တန်း၅၀တန်းအထိကိုကျွန်တော်ကျွေးကျွေးတော့မယ်ဒါဟိုတင်အောင်လို့ပေါ့နော်ပြီးတော့သူကြီးထွားမှုလည်းကောင်းတယ်ခန္ဓာကိုယ်ကြီးထွားတယ်ပြီးတော့ဒေါင်းကြီးတွေပါကောင်းလာတယ်ကျွန်တော်တပတ်မှာအားသေးကျွေးတယ်နောက်ဟို myra flow ဆိုတဲ့အရည်ကိုတိုက်ပေးတယ်တပတ်ကို၂ရက်အားသေးလည်း၂ရက် myra flow လည်း၂ရက်နော်နောက်တစ်ခုကကြတော့ဟိုဂျန်တာတော့၂ရက်အဲ့လိုတိုက်ပေးတယ်ဒါ round လှည့်နေအမြဲတမ်းပတ်တိုင်းပတ်တိုင်းအဲ့လိုပဲသွားတယ်ပြီးတော့သူတို့တပတ်မှာနှစ်ရက်လောက်ကိုသူတို့ဘာဆေးမှမတိုက်ဖဲတဲ့ရေကြီးပဲတိုက်တာပေါ့နော်ရေဒီရေထဲမှာဘာမှမထည့်တော့ဘူးအဲ့လိုတွေလည်းသွားတယ်ပေါ့ဟိုအားသေးသွားလိုက်မိုင်ဘာဖလော့သွားလိုက်ဂျန်နာတော့သွားလိုက်အဲ့လိုပေါ့နော်အဲ့လိုအမြဲအပတ်တိုင်းအဲ့လိုပဲသွားသွားနေတာဒါလည်းဆိုလို့ရှိရင်သူတို့အစာဟာရတဲ့ကောင်းကောင်းစားရတဲ့အားသေးကြီးလည်းပေးထားတယ်ပြီးတော့ဒီချွဲဝမ်းတွေလည်းကျွန်တော်ကောင်းဝဲဆေးကြီးလည်းပေးထားတယ်နော်တော့ကျွန်တော်ဒေတာမှာကြတော့ဒီလိုဟိုဟိုမလို့အဲလဲလင်းကာကွယ်စေး i2 မျက်စင်းခတ်မယ်နော်တောင်းပန်းချစ်မယ်ဒါတော့နော်ဒါတွေမလို့ကျွန်တော်တို့မှာကျွန်တော်ဒေတာမှာမလို့ပေါ့နော်ဒါတွေမသုံးကျွန်တော်အဲအဲ့ဒီစေးတွေပဲကျွန်တော် round လဲ round လဲသွားလို့ချင်းကျွန်တော်အနည်းဆုံး10កောင်ပေါက်10កောင်တင်တယ်နော်တေးလဲ10កောင်လောက်ပဲဒါလောက်ဆိုမစိုးဘူးလို့ပြောရတယ်ဗျာ90ရာခဏလို့အောင်မြင်တယ်ပေါ့အဲအတိုင်းသွားတယ်ကြီးထွားမှုကလည်းကောင်းတယ်အဲ့ကြက်ပေါက်ဘွားရောက်တဲ့ခါကြမှာလို့ရှိရင်လဲဒီခန္ဓာကိုယ်ကဝိတ္တံမသေးတော့ဘူးတပိတ္တာ30တပိတ္တာ35အဲ့လိုတွေမဖြစ်ဘူးတကယ်တိုက်ရမယ့်အရွယ်ကောင်အရွယ်ကောင်ကြက်သက်ကောင်းတဲ့အရွယ်ကောင်အယိုးစစ်တွေတန်ပါတဲ့အရွယ်ကောင်ဆိုရင်တပိတ္တာ20 25 30အပံဝန်းကြီးမရှိမယ်ဒါဆိုဖေးမေးရစာကြည့်လို့ရှိရင်တော့35 40လောက်ထိတော့ကင်ပြေလို့ရပါတယ်ဟုတ်ကဲ့ပါဒါကတော့ဒါဦးလင်းရုံရှေဘုံနဲ့ကျွန်တော်ပြတဲ့အကြောင်းအရာနဲ့ကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်မွေးမြူတဲ့အကြောင်းအရာကိုဒါပြပြပေးတာဖြစ်ပါတယ်ဟုတ်ကဲ့ဒါအားလုံးပဲဒီကြက်ပေါက်တကောင်အရွယ်ရောက်လာလို့ညှက်ချင်းသေးချင်းဖြစ်နေတာကငငယ်တုန်းကကိုဘာတွေကျွေးကြလဲပေါ့နော်အဲ့ဒါတွေနဲ့လည်းတဆိုင်မှုရှိပါတယ်နော်နောက်တစ်ခုကကြတော့ဒါဖေးမေးနဲ့လည်းတဆိုင်မှုရှိတယ်ဖေးမေးရလည်းအရင်ညှက်လို့ရှိရင်ဒါအစင်မပြေဘူးပေါ့နော်အကြောင်းမို့လို့စဖောက်ပြီးဆိုတော့ကျွန်တော်တွေဒါဟိုဆက်ဆက်အရေးစဉ်းစားပြီးတော့ဒါဖောက်တင်ပါတယ်နော်ကျွေးမှုတဲ့ဘိုင်းတွေလည်းဂူးဆိုင်မှုဘိုင်းတွေလည်းဒါဟိုအရန်ကိုအရေးကြီးပါတယ်ဒါကြောင့်မို့လို့ညီကိုလေးလည်းဒါကျွန်တော်ဝင်ပြပေးတဲ့အကြောင်းအရာတွေနဲ့ဦးလင်းရုံဝင်ပြပေးတဲ့အကြောင်းအရာတွေကိုဒါကြည့်ရှုပြီးတော့ဘုသူတတစ်ခုအနေနဲ့ရရှိပြီးတော့နော်ဟိုဝိတ်တက်မိတဲ့ချက်တွေရရှိလာပါစေလို့ဆုတောင်းရင်းကျွန်တော်ဒီဗီဒီယိုလေးကိုအဆုံးသတ်လိုက်ပါစေခင်ဗျာအားလုံးလည်းကြည့်တဲ့နှစ်သက်မဲ့ကျွန်တော်ယုံကြည်ပါကြည့်ရှုပေးသူအားလုံးကျွန်တော်အထူးကျေးဇူးတင်ရှိပါတယ်ခင်ဗျာဘိုင်ဘိုင်